အရင်ဦးဆုံး Alight Motion အထက်ကိုဝင်ပါမယ်။ project အသစ်စဖို့အတွက်အလယ်က plus sign လေးကိုနှိပ်ပေးပါ။ဒီအပေါ်နေရာမှာကိုယ့်ရဲ့ project name ကိုနာမည်ပေးလို့ရပါတယ်။ဒါကိုဖြတ်ပြီးမှကိုယ့်ဟာနာမည်အသစ်ပေးလိုက်ပါမယ်။ Tutorial-1 လို့နာမည်ပေးလိုက်ပါမယ်။အောက်မှာဆိုရင်ကိုကြိုက်တဲ့ canvas အမျိုးအစားကိုရွေးပေးလို့ရပါတယ်။ဒါဆိုရင်ဖုန်းအလျာလိုက်ဆိုင်ဒါဆိုရင်ဖုန်းတောင်လိုက်ဆိုင်သူ့ရဲ့ဘေးနားလေးမှာဆိုရင် site အမျိုးမျိုးရှိပါတယ်။ဒါဆိုရင်ကိုကြိုက်တဲ့ site ကိုကိုယ့်ဟာပြင်မှရေးလို့ရပါတယ်။ဒီမှာဆိုရင်အောက်ကဆိုရင် resolution ဆိုတာသူ့ရဲ့ video ကြည့်မှုကိုပြောရပါ။ဒီနေရာမှာကိုသွားရင်မှာ video resolution ကိုရွေးလို့ရပါတယ်။920ဆိုရင်ကတော့ HD သူ့ထက်မျက်နှာဆိုရင်180တို့အမြင့်ဆုံးကတော့ဒီမှာပေးထားတော့1440ပြီးရွေးလို့ရပါတယ်။ကို့ဖုန်းကခဏရင်ခဏတဲ့လောက်ကိုရွေးပေးလို့ရပါတယ်။ကိုက1440ပြီးရွေးလိုက်ပါမယ်။ဖိန်းကရှင်းပြရမှာကြာမှာမို့လို့ဒီက30 fps ကိုပဲရွေးပေးလိုက်ပါ။ဘက်ကောင်ဆိုတာကဘက်ကောင်ရဲ့ color ကိုပြောရပါဒီဘေးနားမှာဘက်ကောင် color တွေရွေးပေးလို့ရပါတယ်အမဲရောင်လည်းရပါတယ်အဖြူလည်းရပါတယ်ပြီးတော့ light green လည်းရပါတယ်ကိုကြိုက်တဲ့အရာကိုရွေးပေးလို့ရပါတယ်ကတော့ဘက်ကောင်ကို black ပဲရွေးပေးလိုက်ပါမယ်ပြီးရဆိုရင် create project ကိုနှိပ်ပေးပါနေ view ထည့်ဖို့ plus sign လေးကိုနှိပ်ပေးပါပြီးရဆိုရင် image and video ရဲ့ဝင်မှာပုံနေ video တွေထည့်လို့ရပါတယ်ကိုအကောလုံးကိုမြင်ချင်တာဆိုရင် view ကိုနှိပ်ပေးပါလို့ဆိုရင်ဖုန်းရဲ့ gallery ထဲရောက်သွားပြီဒီထဲမှာကိုသိမ်းထားတဲ့ပုံကိုထည့်ပေးလို့ရပါပြီဒီမှာကိုကြိုက်တဲ့ပုံကိုရွေးလိုက်ပါဒီပုံလေးကိုရွေးလိုက်ပါမယ်ဒီပုံလေးကိုထည့်ဖို့အတွက်အောက်ကအပေါင်းလက္ခဏာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင် Alight Motion အထက်ကိုရောက်သွားပါပြီကိုကနောက်တဲ့ပုံတွေထည့်တဲ့ဖို့ဆိုရင်လည်းခုနကပုံစံအတိုင်း image video ရဲ့ဝင်မှာကိုကြိုက်တဲ့ပုံကိုရွေးမှထည့်ပေးလို့ရပါတယ်ခုဆိုရင်ဒီထဲမှာပုံနှစ်ပုံရောက်ခဲ့ပါပြီကိုကတချင်းတိုင် audio စောင်းထည့်ခြင်းနဲ့ဆိုရင်ဒီအောက်ကအပေါင်းလက္ခဏာတွေဝင်မှာ image and view တွေဝင်မှာပြီးရဆိုရင် viewer တွေဝင်မှာကိုထည့်ခြင်းနဲ့စောင်းကိုရွေးပေးပါဒီဗီဒီယိုကိုထည့်လိုက်ပါမယ်ကိုကဗီဒီယိုကိုထည့်လိုက်တာပါဒါကိုကိုက audio အနေနဲ့ပဲလိုချင်တာပါအဲဟာ audio ပြောင်းဖို့အတွက်ခုဗီဒီယိုကိုဆက်လက်မှတ်ပေးပါပြီးသွားဆိုရင်အပေါ်က asset 30ထဲကိုဝင်ပါအဲ့ဒီမှာ extract audio နှိပ်ပေးပါခုဆိုရင် audio file လေးပေါ်ခဲ့ပါပြီ audio file ကိုပဲလိုချင်တာကြောင့်မို့လို့ခုနဗီဒီယိုကိုဆက်လက်မှတ်ပြီးမှထည့်လိုက်ပါမယ်Alight Motion မှာဆိုရင်တချင်းတန်ကိုဒီမျိုးထည့်ပေးရတာပါပထမဆုံးအတစ်ပြမို့လို့ပုံတစ်ပုံကိုဆက်လက်မှတ်လိုက်ပါမယ်ပြီးသွားပြီဆိုရင်ဟိုကဒီပုံရဲ့ခလက်တက်ကိုဖြစ်နေဆိုရင်ခလက်တက်ကိုသွားပါပြီးသွားပြီဆိုရင်ဒီကခလက်မှာဖြတ်တဲ့ edit ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်သူကခလက်တက်ကိုဖြတ်ပေးရပါဆိုရင်ပုံကသူ့ဟာအော်တိုနှစ်ချမ်းဖြစ်သွားပါလိမ့်မယ်ဟိုနောက်ထပ်တစ်မျိုးနဲ့ထပ်ပိုင်းပြပါမယ်ခုကကြတော့ဒီ
အရှိရကိုဖြတ်ချင်တဲ့အနောက်ကကိုကြံခိုင်းစေချင်တဲ့အကြောင်းမို့လို့အရှိမှာအဆက်ကလေးနဲ့အနောက်မှာဒီမျိုးဟာလေးကိုနှိပ်လိုက်ပါမယ်။ဒါဆိုရင်အရှိရပြတ်သွားရင်မှအနောက်ကကြံခဲ့ရပါ။ဒါတော့အရှိရဖြတ်ရင်မှအနောက်ကိုကြံတဲ့ဖြတ်နည်းပါ။ခုကအနောက်ကဟာဖြတ်ကြည့်ပါမယ်။သူကကြတော့အနောက်ကိုဖြတ်ပေးတဲ့ဟာပါ။ရှေ့ကိုကြံမှကိုကစာရတဲ့ကျင်နေဆိုရင်အောက်က plus sign ကိုပဲနှိပ်ပေးပါပြီးသွားပြီဆိုရင်ဒီအောက်ကတက်ထဲဝင်မှာဒီနေရာမှာကိုကြိုက်တဲ့စကားလုံးရေးလို့ရပါပြီဒီအပေါ်မှာဆိုရင်ဒါဆိုရင် font size ပါဒီမှာ font size ကိုချိန်ပြီးလို့ရပါတယ်ဒီဘက်ကိုဆွဲလိုက်မှဆိုရင် font size ကကြီးခဲ့မှာပါဒါတော့ font color ပါ font color ပြောင်းချင်တယ်ဆိုရင်ဒါကိုနှိပ်ပေးပါကိုကအဖြူအောင်ပြောင်းမယ်ဆိုရင်အဖြူအောင်ကိုနှိပ်ပေးလိုက်ပါဒီဘေးက robot to regular ဆိုတာကြတော့ font style မှာ font style ပြောင်းဖို့အတွက် robot to regular ကိုနှိပ်ပေးပါကိုကဒီ Alight Motion မှာပါတဲ့ font အကုန်လုံးကိုမြင်ချင်တယ်ဆိုရင်တော့ဒီက view of font ကိုနှိပ်ပါဒီမှာဆိုရင် font အများကြီး Alight Motion မှာ auto ပါပါတယ်ဒီထဲမှာကိုကြိုက်တဲ့ font ကိုရွေးမှသုံးပေးလို့ရပါတယ်ဒီ Alight Motion နေမှာပါပဲနဲ့အပြင်ကနေဒီမျိုးမြန်မာ font တွေအင်္ဂလိပ် font design ဆက်ဆန်းလေးတွေတွင်းကျင်နေဆိုရင်အမားတွင်းတွေကိုခုဗီဒီယိုရဲ့ description မှာပြထားပေးပါတယ် font တွေ download ဆွဲနည်းကိုခုလက်ရှိကြည့်နေတဲ့ဗီဒီယိုရဲ့ဒီမြပုံစံလေးကိုနှိပ်ပေးပါဒီမှာဆိုရင် Alight Motion မှာမြန်မာ font ကို download ဆွဲနည်းနဲ့အသုံးပြုနည်းရေးထားပေးပါတယ်အောက်က link လေးကိုနှိပ်ပေးပါဒါဆိုရင်အမဒီအသုံးပြုနည်းကိုအမ view လေးနဲ့ပြထားပေးပါတယ်ဒီမျိုးဝင်မှကြည့်လို့ရပါတယ်အောက်မှာဆိုရင်လည်း Alight font download လုပ်နည်းနဲ့ထည့်နည်းကိုပြထားပေးပါတယ်ဒီထဲနေဝင်မယ်ဆိုရင် Alight font download ဆွဲနည်းနဲ့သုံးနည်းကိုတွေ့ရမှာပါဒီမျိုးဝင်မှလေ့လာလို့ရပါတယ်ခုဆိုရင်ခုပြထားတဲ့ပုံကို effect ထည့်ပြမှာပါခုကတော့ရိုးရိုးလေးပဲထည့်ပြမှာပါeffect ထက်နီး tutorial ကိုကြည့်ချင်တယ်ဆိုရင်တော့အမရဲ့ YouTube channel ရဲ့ Alight Motion tutorial playlist မှာသွားလေ့လာလို့ရပါတယ်ခုထည့်လိုက်တဲ့ effect ကိုပဲကိုကတခြားပုံမှာထည့်ချင်တဲ့နောက်တစ်ခါသွားမှမလုပ်ချင်ဘူးဆိုရင်ဒီ effect ထဲဝင်မှာပြီးသွားဆိုရင် asset 30ထဲဝင်မှာ coffee effect ကိုယူပေးခဲ့ပါဒါဆိုရင် effect ကို copy ကူးခဲ့ရပါပြီးသွားဆိုရင်ကိုထဲမဲ့ပုံကိုသွားပါပြီးရင် effect ထဲကိုဝင်ပါအဲ့ထဲကအောက်က asset 30ကိုနှိပ်မှာ pay effect ကိုနှိပ်ပေးပါဒါဆိုရင်ဒီပုံမှာခုနကထည့်ခဲ့တဲ့ effect ကဒီနေရာမှာရောက်ခဲ့သွားပါပြီဓာတ်ပုံတွေကိုလည်းအဲ့အတိုင်းပဲ effect ထည့်ပေးပါကိုကဒီဗီဒီယိုကိုလုပ်ပြီးသွားလို့စေချင်တယ်ဆိုရင်အပေါ်က export ကိုနှိပ်ပါပြီးသွားဆိုရင်ဗီဒီယိုရွေးပေးပါပြီးသွားဆိုရင်တော့အောက်က export ကိုနှိပ်ပေးပါ export လုပ်နေပြီဆိုရင်ခဏလောက်စောင့်ပေးပါကိုဗီဒီယိုရှိရင်ရှိတယ်လို့ကြားပါတယ်ပြီးသွားဆိုရင်တော့ရဲ့ gallery မှာ save ဖို့အတွက်အောက်က save button လေးကိုနှိပ်ပေးပါဒါလေးကိုတော့မမေ့ပါနဲ့ဒီက save ကိုနှိပ်မှာကိုယ့်ရဲ့ phone gallery ရဲ့ရောက်မှာပါ Alight Motion tutorial တွေကိုလေ့လာခြင်းနဲ့ဆိုရင်အမ channel ရဲ့ playlist ထဲဝင်ပေးပါပြီးသွားဆိုရင် Alight Motion tutorial မြန်မာမှာ tutorial ကိုတင်ထားပေးပါတယ်ပြီးတော့AN tutorial တွေကိုလည်းဆက်တင်ပေးဖို့ရှိရမို့လို့ channel လေးကို subscribe လုပ်ထားပေးကြပါ